နေမိလောင်ဆောင်ချွန်သွားသည့်ကျေးရွာငါးရွာအတွက်တအားတက်မတော်ပြည့်စက်လာတင်လေးမှစံအိတ်600အိတ်ထပ်ပံပေးတဲ့သတင်းကိုနောက်ဆုံးတစ်ပုတ်အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါရှင်။တအားတက်မတော်တမဟာ၄စီဒေတာနမတုမြို့နယ်ရှိအိမ်မိလောင်ဆောင်ချွန်သွားသည့်ကျေးရွာငါးရွာဖြစ်တဲ့မန်လီ၊မန်ကျန်း၊ရေဦး၊မန်စာ၊ပန်လုံကျေးရွာတို့မှအင်ဂျီ1,396ထပ်ပံပေးရခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလနဲ့မေလတွင်မှာနမတူမြို့နယ်အတွင်းရှိကျေးရွာတွေမှာ TNLA, SSPP ဘူးတဲ့တပ်မတော်နဲ့ တနက်နဲ့ပြတ်တက်မဲလို့ချင်းချောက်ပြောဆိုပြီးဒေသခံပြည်သူများတင်းရှောင်နေစီမှာပြည်သူများ၏နေအိမ်တဲတက်ဆွဲနေထိုင်လျက်ရှိတဲ့အပြင်ပြည်သူပိုင်နေအိမ်တရာကျော်ကိုပါရွေချက်ရှိရှိရွှေ့ဖြစ်စီခဲ့ပါတယ်။အာဆီယာဆက်တက်ခွဲ့မိရှုဖြစ်စီခဲ့တဲ့ကျေးရွာငါးရွာနေအိမ်တရာ39ခုအိမ်မန်စာကျေးရွာအတွက်ဆန်အိတ်256အိမ် မန်ကျန်းကျေးရွာအတွက်ဆန်အိတ်96အိမ်ပန်လုံကျေးရွာအတွက်ဆန်အိတ်11အိမ်တို့ကိုကူညီထောက်ပံ့ပေးခဲ့ပါတယ်။ကျေးရွာဒေသခံပြည်သူများအနေဖြင့်စစ်ဆောင်စခန်းကနေပြန်လာနိုင်ကြပေမဲ့မီးလောင်သွားတဲ့အချို့နေအိမ်များကပြန်လည်တည်ဆောက်နိုင်ရန်အခက်အခဲရှိနေတာကြောင့်လက်ရှိအချိန်မှာတဲထိုးပြီးနေထိုင်နေရတယ်လို့သိရပါတယ်။